အခုကျွန်တော်sharing လုပ်ချင်တဲ့အကြောင်းအရာလေးပေါ့နော်ဒီ Excel အသုံးပြုနေတဲ့သူတွေဆိုလို့ရှိရင်တော့ဒီ number formatting ဆိုတဲ့အကြောင်းနဲ့အရင်လှမ်းမှာမဟုတ်ဘူးကျွန်တော်ဒီ number formatting အကြောင်းအသေးစိတ်မပြောခင်ကျွန်တော်ဒီဟာလေးအသုံးဝင်တယ်ပေါ့နော်ပြန် share ချင်တယ်ဆိုတာဘယ်ကနေဖြစ်လာလဲဆိုတာလေးရှင်းပြမယ်ပေါ့နော်ကျွန်တော်လုပ်ငန်းခွင်မှာပေါ့နော်ကျွန်တော်ဒီမှာဒီ save value တွေရှိတယ်ပေါ့နော်ဒီထဲမှာဆိုလို့ရင်ကျွန်တော်ကပါလဲဆိုတော့ကျွန်တော်ဒီ0တွေကိုကျွန်တော် blank အနေနဲ့ပြနေတာဒါပေမဲ့သူ့ရဲ့မူရင်း value ကိုတန်ဖိုးကိုလည်းကျွန်တော်မပြောက်ချင်ဘူးပေါ့နော်အဲ့တော့ကျွန်တော်အဲ့အမျိုးဆိုလို့ရှိရင်ကျွန်တော်တို့ကပုံမှန်ဆိုလို့ရှိရင်တော့ပြောစရာတော့ရှိတာပေါ့ဗျာဒီမှာဒီ0တွေကို delete လုပ်လိုက်ပေါ့အဲ့ဒါဆိုရင်လည်းပြီးတာပဲဒါပေမဲ့ကျွန်တော်ကသူ့ရဲ့ဒီမူရင်း value ကိုမပြောက်စေချင်အဲ့တော့ဒီကောင်ကိုကျွန်တော်တို့ဒီ number formatting နဲ့ဖြောက်မယ်ပေါ့နော်အဲ့တော့ကျွန်တော် select မှတ်လိုက်မယ်အဓိကဒီအကုန်လုံးကိုကျွန်တော် select မှတ်လိုက်မယ်ပြီးတော့ရင်ဒီနေရာလေးကိုကျွန်တော်သွားလိုက်ပြီးတော့အခုကျွန်တော် custom ထဲကိုရောက်နေတယ်ပုံမှန်ဆိုရင်တော့ကျွန်တော်တို့ numbers ကနေပြီးတော့ဒီဟာလေးတွေလာပြင်ကြတယ်ဒါပေမဲ့ကျွန်တော်အခု0ဘယ်လိုမျိုးပြအောင်မလဲဆိုတာလေးကျွန်တော်ပြပေးမယ်အပေါ်ဆုံးကိုသွားလိုက်မယ်ဒီမှာဒီ number ဆိုတဲ့ဟာလေးဖြစ်ဒါက okay ကျွန်တော်ဒီကောင်လေးအရင်ရွေးလိုက်မယ်နော်ဒါကဘာမှမဟုတ် decimal အုပ်တာပဲပုံမှန်အနေထားမှာသူကဒီ general အနေနဲ့ဒီပုံစံဖြစ်နေလိမ့်မယ်ကျွန်တော်တို့ကအဲ့ဒီဟာကိုဒီ custom ကနေပြီးတော့ဒီမှာဒီကောင်လေးကိုရွေးလိုက်မယ်ဆိုရင်အရင်ဆုံးသူကသူ့ရဲ့ decimal comma တွေအုပ်ကုတ်သွားတယ်ပေါ့နော်သူ့ရဲ့ comma တွေကုတ်သွားအဲ့တော့ဆွမ်းနာတော့ဒီ custom ကလောက်တာနဲ့ဒီ number မှာလာပြီးတော့ဒီပြင်တာနဲ့တူတူပဲအဲ့တော့ဒါပေမဲ့ကျွန်တော်လုပ်ချင်တာ0ကိုဖြောက်ချင်တာပေါ့နော်အဲ့တော့ custom လေးကိုကျွန်တော်ထပ်သွားမယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီကောင်လေးကို copy ကူးလိုက်မယ်ဒီနောက်မှာ semicolon မှာလေးချလိုက်မယ်ပြီးတော့လို့ရှိရင်ဒါလေးminus ပေါ့နော်တကယ်လို့ minus တွေရှိနေကြလို့ရှိရင်အလုပ်ဖြစ်အောင် minus ဆိုပြီးထည့်လိုက်မယ်နောက်တစ်ခုကကျွန်တော်တို့semicolon မှာလေးချမယ်ပြီးတော့ရင်ဒီစာသားပေါ့နော်ဒီကောင်လေးမြတ်တောင်ဖွင့်လေးပိတ်လေးထည့်လိုက်ပြီးတော့လို့ရှိရင် maybe ကျွန်တော် window m နဲ့ပြokay နှိပ်လိုက်မယ်နောက်မှကျွန်တော်ဒီဟာကိုအခြေချက်ပြတော့ okay ဒါဆိုရင်0ပြောက်သွားokay ဒါဘယ်လိုလုပ်တာလဲပေါ့နော်မှန်တိုင်းပြောရင်တော့အစကျွန်တော်ဒီဟာလောက်ပဲ share ဖို့ပေါ့နော်ဒီထပ်ပို့ပြီးတော့အသုံးဝင်တဲ့ဟာတွေကျွန်တော်နည်းနည်းလေးလေ့လာကြည့်ရင်အဲ့တော့ကျွန်တော်ခဏလောက်ဒီ format send excel ဆိုပြီးတော့ဒီ custom formatting အကြောင်းရယ်သူ့ရဲ့ original ပါတဲ့ formatting တွေအကြောင်းရယ်ကျွန်တော်လိုက်ကြည့်လိုက်အောင် okay အဲ့တော့ကျွန်တော်ဒီကောင်လေးကိုသူ့ရဲ့ general ကိုပြန်ပြောင်းထားလိုက်မယ်ပြီးတော့ကျွန်တော်ဒီနေရာကိုလာခဲ့မယ်အခုကျွန်တော်ဆက်ပြီးတော့ရှင်းပြနေတာဒီ custom ဒီအတိလောက်တဲ့ဟာပေါ့နော်ဒီ custom format ကိုမသွားခင်ဒီပုံမှန် format ဆဲအကြောင်းလေးကိုရှင်းပြအဲ့တော့ဒီမှာကျွန်တော်ရဲ့ value ဆိုပြီးတော့1 2 3 4 5 6 7 8 9 0 1ဆိုပြီးတော့ရှိအဲ့တော့ဒီ value တွေကိုကျွန်တော်အကုန်လုံးဒီနေရာတိုင်းမှာအကုန်လုံးထည့်လိုက်ဒါဆိုရင်ဒါသူ့ရဲ့ဒါ value တွေပေါ့နော်အဲ့တော့ကျွန်တော်ဒီထဲမှာရှိတဲ့ဟာလေးတွေရှိအဲ့တော့သူတို့ရဲ့ကွာခြားချက်တွေကဘာလဲဆိုတော့ကျွန်တော်အရင်ဆုံးလေ့လာကြည့်ရအောင်အဲ့တော့ကျွန်တော်ဒီမှာဒီကောင်က general နဲ့ original value နဲ့တူတူပဲ general ကိုကျွန်တော်တို့မပြောင်းတော့ဘူး general နဲ့ number နဲ့ပါကွာလဲပေါ့နော်ကျွန်တော်အခု number ကိုနှိပ်လိုက်ဆို number ကိုနှိပ်လို့ရှိရင်သူကပါလဲဆိုတော့နောက်မှာdecimal နှလုံးပို့လာတယ်ကျွန်တော်တို့ short ရင် short လို့ရတယ်တိုးရင်တိုးလို့ရတယ်ဒါ decimal နှလုံးနဲ့ပဲထားလိုက်ပါအဲ့တော့ general နဲ့ number နဲ့ကတူလို့နဲ့မတူဘူးပေါ့နော် number မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီအထက်ကိုအသေးစိတ်ထပ်သွားလိုက်မှဆိုရင်သူကဒီမှာ comma ဒီမှာ comma ပါကိုလို့ general မှာကျွန်တော်ဘာမှမရှိဘူးเนาะ number မှာဆိုလို့ရှိရင်ဒီ comma separator သုံးလို့ရတယ်ပြီးတော့ okay နေလိုက်နောက်တစ်ခုကျွန်တော်တို့ currency ကိုတွားကြည့်အောင် currency နဲ့ပါကွာလဲ currency ကိုကျွန်တော်ရွေးလိုက်မယ်ဒီမှာ currency ကဒီမှာတော့ရှေ့မှာဒေါ်လာ sign တစ်ခုထပ်လာတယ်ပြီးတော့လို့ရှိရင်နောက်မှာ decimal တက်တယ်သူလည်းအဲ့တိုင်းပဲတိုးလို့ရတယ် short လို့ရတယ် comma auto ကုတ်ပြီးသားပေါ့အဲ့တော့ accounting ကိုတစ်ချက်တွားကြည့်အောင် accounting ကိုတစ်ချက်နှိပ်လိုက်မယ် okay accounting မှာကျတော့ currency နဲ့တူတယ်လို့ထင်ရတယ်ဒါပေမဲ့ကျွန်တော်ဒီကောင်လေးကိုရွှေ့လိုက်မယ်ဆို decimal ကျွန်တော်0ထပ်လိုက်တယ်ဒီမှာ currency ကသူ့ရဲ့ဒီဘက်ဘယ်ဘက်ခြမ်းမှာပဲကတ်နေရပေါ့နော် okay အဲ့တော့တကယ်လို့ဒီ currency မှာအခုကျွန်တော်ကဒီမှာ dollar sign တွေ accounting မှာလည်း dollar sign တွေပေါ်နေတယ်တကယ်လို့ကျွန်တော်ကပြင်နေတယ်ဆိုရင်ဒီထဲမှာဒါကတော့ currency accounting ကိုပေးထားတဲ့နေရာထဲမှာပေါ့နော်ဒီမှာ accounting ကိုပေးထားတဲ့နေရာကိုသွားပြီးတော့လို့ရှိရင်ဒီမှာ dollar လားနောက်မဟုတ်ကျွန်တော်တို့ဒီမှာmaybe ဘာနဲ့ပြနေလဲဒီမှာပြကြနေရ symbol တွေအများကြီးပဲပေါ့နော်အဲ့တော့ကျွန်တော်ဒီထက်ကတစ်ခုခုကိုကျွန်တော်တို့ရွေးပြီးတော့ပြလို့ရတယ် okay maybe China နဲ့ပြလိုက် okay တွေ့လားအဲ့တော့ China နဲ့တော့မပြတော့အလုံးမဖြစ်ဘူးအဲ့တော့ဒီမှာ none ဆိုပြီးတော့ထားလိုက်မယ် none ဖြစ်သွားတယ်အဲ့တော့ accounting ကို original ထားမယ်ဆိုလို့ရှိရင်ဒါနှိပ်လိုက်ရုံပဲသူကလည်းဒေါ်လာ sign နဲ့လာပြီးတော့ပြပေးတယ် okay date ကိုကျွန်တော်တို့ပြောင်းကြည့်မယ်ဒီမှာ
short date ကိုပြောင်းတယ်အဲ့တော့ဒီမှာခု date ကိုကျွန်တော်တို့ပြောင်းတဲ့အခါမှာဒီမှာ error တွေလာပေါ်တယ်တကယ်တော့ကျွန်တော်တို့ဒီ1235893တက်ဆိုတဲ့ဟာကြီးကို date ပြောင်းလို့မရဘူးအဲ့တော့ကျွန်တော်တို့ဒီနားလေးမှာ date လေးအစားထိုးလိုက်မယ်တရက်10လ2021ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ date လေးစားထုတ်လိုက်ဒါ date format ဖြစ်သွားပြီပေါ့နော်အဲ့တော့အဲ့ဒါမဟုတ်ဘူးကျွန်တော်ဒီမှာဒီ shortcut လေးပေးသွားတယ် control ဟိုကနေနှိပ်လိုက်မယ်အခုဆိုရင်ဒါ10ရက်10လဒီနေ့ date ကိုပြပေးအဲ့တော့ဒါကတော့ပုံမှန် date ပဲဒီမှာ date ကိုနှိပ်လိုက်လို့ရှိရင်ဒါပုံမှန် short date ပေါ့နော်နောက်တစ်ခုထပ်နှိပ်မယ်ဒီမှာ long date ဆိုတာရှိသေးတယ် long date သုံးလို့ရတယ်အဲ့တော့ဒီမှာကလည်းဒီ number ကြီးကတော့ကျွန်တော်တို့ time ပြောင်းလို့ရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဟို time ပြောင်းမယ်ပေါ့နော်ကျွန်တော်ဒီခုမြင်နေရတဲ့ number ကြီးကဟိုအချိန်မဟုတ်တဲ့အတွက်ဒီမှာကျွန်တော်တို့ဒီ time ကိုသွားပြောင်းရလို့ရှိရင်လည်း error တက်မှာပဲပေါ့နော်အဲ့တော့ဒီမှာ shortcut လေးရှိရယ် control ရယ်8ရယ် semicolon လေးရနှိပ်လိုက်မယ်အခုကျွန်တော်တို့8:29 am ဆိုတော့ time ကို auto ပေးတယ်ပေါ့နော်အဲ့တော့ဒီမှာဒီ time ကိုပြောင်းလိုက်လို့ရှိရင် auto ပဲတကယ်လို့ general ပြောင်းလိုက်လို့ရှိရင်ဘာပြအောင်လဲသူ့ရဲ့ဟာတွေပြ date မှာလည်းကြည့်တော့ general ကိုပြောင်းလိုက်မယ်ဘာပြသူ့ရဲ့ value တွေရှိတယ်အဲ့တော့ဒီ value တွေဆိုလို့ရှိရင်တော့ကျွန်တော်တို့က short date long date သူကလည်းပြောင်းလို့ရတယ် time ဆိုရင်လည်း time ပြောင်းလို့ရတယ် okay time ပြောင်းပါလိုက်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာ date and time လုပ်ချင်တယ်အဲ့တော့ဒီဟာကြီးကိုတော့ကျွန်တော် date and time လို့ရမှာမဟုတ်ဘူးဒီဟာလေးကိုကျွန်တော်ဖြတ်လိုက်မယ်အရင်ဆုံးကျွန်တော်control ရဲ့ semicolon နှိပ်မယ်ပြီးတော့ control ရဲ့ semicolon နှိပ်လိုက်မယ်အဲ့ဒါဆိုရင် date ကော time ကောတခါတည်းနှစ်ခုတွဲပြီးတော့ကြာလာတယ်အဲ့တော့တကယ်လို့ဒီထဲမှာတော့ကျွန်တော် date and time ပြရရှိလား time only ပဲပြလို့ရတယ် long date ပြလို့ရတယ်ပြီးတော့ short date ဒီဟာတော့ဒါတော့ date and time ကိုကျွန်တော်တို့တွဲပြီးတော့ပြပြီးတော့တခြားကျွန်တော်တို့လိုချင်တဲ့ပုံစံတစ်ခုနဲ့ဒီ date ထဲကနေပြီးတော့လာပြမယ်ဆိုလည်းပြလို့ရတယ်ပေါ့နော် maybe ဒီလိုမျိုးပြမယ်ဆိုလည်းပြလို့ရတယ် okay အဲ့တော့ဒီကောင်ကိုကျွန်တော်တို့ဒီပုံစံတိုင်းလေးပဲထားလိုက်မယ် date and time တွဲထားတယ် percentage ဆိုလို့ရှိရင်ကျွန်တော်ဒီ percentage ဟာလေးကိုနှိပ်လိုက်မယ်အဲဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့သူ့ရဲ့ original value က3.1မှာဆုံးသွားတယ် percentage ပြောင်းတဲ့အခါကျတော့100နဲ့မြှောက်ပြီးတော့နောက်မှာ percentage ထည့်လိုက်တယ်အဲ့တော့1.3.3ဆိုပြီးတော့3နှလုံးပို့လာ okay နောက်မှာ fraction ကတော့ဟိုကျွန်တော်တို့ဒီကအပိုင်းကင်းကိုပြောတာအခုကျွန်တော်ဒီကနေသွားပြီးတော့ဟို fraction ကိုနှိပ်လိုက်တယ်ဆိုရင်တော့ဘာမှ make sense ဖြစ်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ဒီမှာဒီရဲ့ original value ကို 0.5 လို့ပြောင်းလိုက်မယ်အဲဆိုရင် fraction ဒီအပိုင်းကင်းနဲ့ 1.2 ဆိုပြီးတော့ပြတကယ်လို့0.25 ဆိုလို့ရှိရင် 1.4 ဆိုပြီးတော့ပြဒါဆိုလို့ရှိရင်ဒါ fraction ရဲ့ဒီအပိုင်းကင်းနဲ့ပြတဲ့ပုံစံဒီမှာ scientific ဆိုတာရှိသေးတယ် scientific ကိုနှိပ်လိုက်မယ် scientific ဆိုလို့ရှိရင်ဒီလားကျွန်တော်တို့ရဲ့ original value တွေက1 2 3 4ဒီမှာ1 2 3 e plus 10ဆိုပြီးတော့ပြောတယ်အဲ့တော့ကျွန်တော်သူကဘာလုပ်ထားလဲဆိုတော့ဒီ e plus 10ဆိုတာက10 to the power 10ပေါ့နော်10 to the power 10multiply 1.23 နဲ့မြှောက်လို့ရှိရင်သူ့ရဲ့ original value ကိုပြန်ရမှာပေါ့နော်အဲ့တော့ဒါ scientific သင်္ကန်းမှာဆိုလို့ရှိရင်တော့ဒီလိုမျိုးဟာလေးနဲ့ပြတယ်နောက်တစ်ခု text ပေါ့နော်အဲ့တော့ဒီထဲမှာ text ဆိုတာလေးရှိသေးတယ်ဒါနှိပ်လိုက်မယ်အဲ့တော့ကျွန်တော်တို့ကဒီမှာအခု format က text ကိုပြောင်းလိုက်တယ်ကျွန်တော်တို့ကမြင်နေရတာတွေကငါနံပါတ်ရိုက်ထားတာပဲနံပါတ်လို့ပြောလို့မရဘူး text ဆိုတာ ਨੇ ဘယ်ဘက်ကိုကတ်သွားတယ်ဒါဆိုလို့ရှိရင်ဒါ text format ကိုသုံးတယ် okay special ကတော့ဒီထဲမှာမရှိတော့သူကဒီ more number format ထဲမှာနှိပ်လိုက်မှာအောက်မှာ special ဆိုတဲ့ဟာရှိရယ်သူကတော့အဓိကအဲဒီ zip code တွေပေါ့နော်အခုဒီမှာ zip code ၄လုံးဆိုလို့ရှိရင်တွေ့လားဒီမှာဟိုဟာလေးဖြတ်သွားတယ်၄နောက်ကနေပြီးတော့၄နေရာလေးဖြတ်သွားတယ်ဖုန်းနံပါတ်ပေါ့နော်ဒါ US ကဖုန်းနံပါတ်လေးဆိုလို့ရှိရင်သူကဒီလိုမျိုးပုံစံလေးထားတာလေပေါ့အဲ့တော့တကယ်လို့ဒီမှာတခြားနိုင်ငံနေထားမှာမတည်ပြီးတော့လေအဲ့လိုမျိုးရွေးလို့ရတယ်ပေါ့နော်ဒီမှာ social security number ဆိုလို့ရှိရင်လေသူကနဲ့သူကြားထဲမှာ dash လေးတွေပုံမှန်ကိုယ့်ရဲ့ original value ကပြောင်းလဲမှုမရှိဘူးသူကအထဲမှာပဲ format ကို display ကိုပဲပြောင်းပေးသွား okay အဲ့တော့နောက်တစ်ခုကဒီမှာ custom ပေါ့နော်အဲ့တော့ဒီဟာကိုကျွန်တော်တို့ကဟိုအဓိကပြောကြမှာပေါ့နော်အခုဒီပိုင်းဒီခုရှင်းပြသွားတယ်ဒီပုံမှန် formatting အကြောင်းလေးတွေတော့အကုန်လုံးနားလည်ကြမယ်လို့ထင်တယ် okay ကျွန်တော်ဒီနားလေးမှာဒီပုံမှန် format ဆက်အကြောင်း break လိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီ custom format ဆက်အကြောင်းထပ်ရှင်းပြမယ်ပေါ့နော်